ရှိရှိရနေနဲ့အွန်လိုင်းလေးနဲ့ပရိုဂရမ်ကိုစတင်တဲ့အခါမှာရွေးချယ်စရာအများကြီးရမှာကြိုတင်ရိုက်ခုထားတဲ့ဖရီရီကော့ဗီဒီယိုတွေကိုအသုံးပြုပြီးတော့ရှိရှိတာဖတ်ကိုစီစီခဲ့ကြပါတယ်။ကိုရိုင်းဟန်တဲ့ပြုလုပ်နိုင်တဲ့ကလေးအကြီးတွေနဲ့လူကြီးတွေအတွက်လိုက်ဗီဒီယိုတွေကအသင့်တော်ဆုံးဖြစ်နိုင်နေတယ်။ရှိရှိရ ဒီနေ့ချင်းခုပေးပြင်ဆင်ပြီးတော့စောင့်ဆိုင်နေရတာတွေကိုရွေးချယ်ထားတဲ့အချိန်မှာရက်စနီအင်တာနက်အဆင်မပြေတာမျိုးတွေရုပ်ရက်အရေးကြီးကိစ္စတွေကြောင့်သင်ခန်းစာလွတ်သွားတာတွေကိုပူပန်စရာမလိုပါဘူး။ခလေးရောမိဘပါအဆင်ပြေဆုံးအချိန်မှာစိတ်အေးလက်အေးနဲ့တက်တောင့်တက်တာအတန်းတက်ရောက်နိုင်မှာဖြစ်ပါတယ်။တပတ်အတွင်းမှာလည်းအချိန်ကြီးအကန့်အသတ်မရှိကြီးရှိနိုင်တာဖြစ်တဲ့အတွက် သင်ငန်းစာတွေလွတ်သွားတဲ့ဆိုတာမရှိဘဲနဲ့ကလေးစိတ်ဝင်စားတဲ့အချိန်မှာပြတ်တာနိုင်တဲ့အားသာချက်ကိုလည်းရရှိမှာဖြစ်ပါတယ်။ဒါအပြင်ချစ်ချစ်တာ club မှာသင်ငန်းစာတွေကိုစင်မိနစ်15မိနစ်မိနစ်20စတဲ့အပိုင်းလေးခွဲထားပြတာဖြစ်တဲ့အတွက်ကလေးရဲ့စခရင်တိုင်းကိုလည်းအဂျက်လုပ်ထားပြီးတာဖြစ်ပါတယ်။ဒါကြောင့်မို့လို့ချစ်ချစ်တာ club နဲ့စိတ်ချစတင်တဲ့တစ်ခုဖန်တီးပြီးတော့စင်စမ်းမပြတ်လေးလာတဲ့ယူရင်းနဲ့ physical class တွေပြန်ခွင့်နိုင်တဲ့အခါကျရင်ကြည့်ကြရမယ်နော်။ Bye bye!